အမေရိကန်ပြည်ထောင်စုမှာသမရရွေးကောက်ပွဲတွေကျင်းပဖို့ကတော့တစ်နှစ်ကျော်လိုပါသေးတယ်။ဒါပေမဲ့လည်းသမရလောင်းအဖြစ်ရွေးချယ်ခံဖို့အခုကတည်းကစနေပြီဖြစ်တဲ့လှုပ်ရှားမှုတွေမှာတော့ကြော်ကြားမှုတွေကိုရှေ့တန်းတင်နေတာတွေကိုတွေ့နေရပါတယ်။သမရလောင်းနေရာအတွက်အပြိုင်ဆိုင်စူးစမ်းလာနေကြတဲ့အထက်ဒီနေ့မှာတော့အထူးသဖြင့် Republican Council တွေဘက်ကအပြင်းထန်ဆုံးအကြမ်းတမ်းဆုံးမှတ်ချက်တွေနဲ့နေရာယူလာတာတွေလည်းတွေ့နေရပါတယ်။ဒီကြောင့် view တင်ထား Caroline Presudi ရဲ့သတင်းဆောင်ပါကိုတော့ကိုအောင်လူကတင်ပြထားပါရရှင်။ပုဂ္ဂိုလ်ရေးတင်ပေါ်ချက်ကြားမှုတွေနဲ့စည်းရုံးနေကြတဲ့အထက်မှာတော့ Republican Party ရဲ့သမရလောင်းဖြစ်ဖို့ကြိုးပမ်းနေတဲ့ Donald Trump ဟာအထင်ရှားဆုံးလို့ဆိုရပါလိမ့်မယ်။ Iowa ပြည်နယ်ကိုစည်းရုံးရေးခီးစဉ်ဖြစ်ကိုပါရဟတ်ရင်နဲ့ရောက်လာတဲ့သူ့ကိုကလေးတစ်ယောက်ကလင်းတို့လူသားလူ Super Hero လို့တော့ထင်ခဲ့တဲ့အထိပါ။လူများအယုံဆိုင်လောက်တဲ့အပြောတွေကြောင့် Republican Party ကသမရလောင်းအဖြစ်ရွေးခံမဲ့သူတွေထဲမှာတော့သူကထိတ်ဆုံးနေမှာရှိနေပါလိမ့်မယ်။They're not sending their best. Mexico နိုင်ငံကရောက်လာတဲ့လူတွေဟာအတော်ဆုံးလူတွေမဟုတ်ကြပါဘူး။ဒီလူတွေနဲ့ဒူမှုရဲ့ဇေဝတွေ၊ရာဇဝတ်မှုတွေ၊မရင်းသမားတွေလည်းပါလာကြပါတယ်။နိုင်ငံလေးလာသူသမိုင်းပညာရှင် Alan Lichman ကတော့ Republican Council ရဲ့18ယောက်နဲ့ပုဂ္ဂိုလ်ရေးကြော်ကြားသူတွေကရှေ့တန်းမှာနေရာယူလာနေပြီလို့ဆိုပါတယ်။ The entertainment culture has taken over. ရင်းကျဲမှုကိုဖျော်ဖြေရေးကသိမ့်ပိုက်သွားပါပြီ။ပုဂ္ဂိုလ်ရေးကြော်ကြားမှုတွေကိုရှေ့တန်းတင်ရင်တစ်ယောက်နဲ့တစ်ယောက်ပြည့်ရှင်းမှုကြိုးစားနေကြတဲ့သူတွေတဲ့အောက်ချုပ်ရေးမှူးဟောင်း Mike Huckabee တို့လို့ပုဂ္ဂိုလ်တွေလည်းပါဝင်ကြပါတယ် 3 times I've been to Auschwitz ဘောဇဝင်အကျဉ်းခံကိုကျွန်တော်၃ခေါက်ရောက်ပူပါတယ်မိဖို့တကားအကြောင်းပြောတဲ့အခါတကားနားမှာရက်ပြီးမှကျွန်တော်ပြောပါတယ်ဘာနဲ့တူလဲဆိုတာကိုလည်းကျွန်တော်အတိအကျသိပါတယ်တရားမဝင်ဝင်ရောက်လာသူတွေနဲ့ပတ်သက်လို့အငိမ့်စားအာယုံကျော်အထုခုဆောင်ဝင်ဘန်ကာစင်ကလည်းသူ့ရဲ့သဘောထားကိုအခုလိုပြောတော့ They came over here and did that we can still keep ဒီကိုရောက်လာပြီးဒါမျိုးတွေလုပ်တယ်ဆိုရင်လည်းဒီလူတွေကိုစူပေါင်းပြီးပြန်ပို့လို့လည်းရပါတယ်နိုင်ငံရေးကကလစ်မန်ကတော့ Republican Party ကိုယ်စားလောင်းနေချာမှာပုဂ္ဂိုလ်ရေးကြော်ကြားမှုတွေကိုရှေ့တန်းတင်နေပေမဲ့လည်းရရှိခံမှုကတော့မတိကျဘူးလို့မြင်ပါတယ်။ Smart Money has said Donald Trump is a flash in the pan. မျက်စိကြီးနာကြီးတဲ့သူတွေက Donald Trump ကကြာကြာခံမှာမဟုတ်ဘူး။တဖြည်းဖြည်းမိမ့်မိန်သွားမှာပါလို့ပြောကြတယ်။ Republican တွေကယက်တီချက်ခိုင်မာတဲ့ပုဂ္ဂိုလ်မျိုးပဲရွေးလို့ရှိပါတယ်။ဒါပေမဲ့ယက်တီချက်ကောင်းတဲ့ Jeb Bush ရဲ့စီယုံရေးကလည်းအားထဲနေတဲ့အတွက်ဒီနေ့မှာတော့ဒါမျိုးဖြစ်ချင်မှာဖြစ်ပါလိမ့်မယ်။သမရလောင်းဖြစ်မဲ့ဆွေလှူရှားမှုတွေဟာနောက်ဆုံးမှာတော့မော်ရာရေးရာကိစ္စတွေပေါ်အာယုံဆိုင်လေးရှိပေမဲ့ Republican Council တွေကသဘောတူနိုင်တာများများဆဆမရှိသေးတဲ့အတွက်လည်းဒီလိုအခြေအနေမျိုးလက်တလုံးမှာပေါ်လာဖို့မရှိနိုင်သေးဘူးလို့လည်းအကဲခတ်တွေကခန့်မှန်းနေကြပါတယ်ခင်ဗျာ။